English လေးလာတဲ့သူတွေအနေနဲ့ vocabulary လေးကျခြင်းနဲ့ reading skill လေးတိုးတက်ခြင်းနဲ့ဆိုရင်တော့ဖတ်ကြည့်တဲ့စာအုပ်သုံးကိုအခုညွှန်ပြသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးညွှန်ပြခြင်းတဲ့စာအုပ်ကတော့ J.D. Salinger ရဲ့ Catcher in the Rye စာအုပ်ပဲဖြစ်ပါတယ်ဒီစာအုပ်လေးကဆက်စွန်းနဲ့ခုကြာနေပြီဖြစ်မဲ့လေလူငယ်တွေကြားထဲမှာအထူးသဖြင့်ဒီစိတ်ဝင်စားနေတဲ့အစာအုပ်လေးတော့ဆိုလည်းမဟုတ်ဘူးပေါ့နော်ဘာလို့လဲဆိုရင်ဒီမှာလူငယ်လေးတယောက်ဖြစ်တဲ့ Holden Coffee ရဲ့ဒီအတွေ့အကြုံကို conversation နဲ့ဆက်စပ်ရေးသားထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ native speaker တွေရဲ့ဒီ casual ဆန်တဲ့ဒီ expression တွေအသုံးအနှုန်းတွေကိုအများကြီးတွေ့ရှိရတာဖြစ်တယ်ဒါအပြင်ကျွန်တော်တို့ဒီ teenage အရွယ်တွေမှာကြုံတွေ့ခံစားရတဲ့ emotional situation တွေပြီး struggling with identity စတဲ့အချက်တွေအများကြီးပါဝင်တဲ့အတွက်ကြောင့်မလို့အထူးသဖြင့် late teen တွေဖတ်ဖို့အတွက်ညွှန်ပြလိုက်ရပါတယ်ဗျာနောက်ထပ်စာအုပ်တုံးအနေနဲ့ Ernest Hemingway ရဲ့ The Old Man and the Sea စာအုပ်ပဲဖြစ်ပါတယ်ဒီစာအုပ်ထဲမှာတော့ငါဖန်သမားဖို့နဲ့ဒီငါကြီးတကောင်တို့ပင်လယ်ပြင်မှာရပောင်းများစွာအာရှိရှင်များကြပုံကိုစိတ်ဝင်စားပွဲရေးသားထားတာတွေ့ရှိရမှာဖြစ်ပါတယ်ဒါအပြင်လူတယောက်ရဲ့ဇွဲလုံးလန်းနဲ့အရှုံးပေးတဲ့စိတ်ဓာတ်ကိုပေါ်လွင်အောင်ရေးသားထားတဲ့အပြင် Hemingway ရဲ့အရေးသားကလည်းဝက်ချက်တူတူနဲ့ရှင်းရှင်းလင်းလင်းနဲ့ထိထိမိမိရေးသားထားတာဖြစ်တယ်ဒါကြောင့်မလို့အင်္ဂလိပ်စာလေ့လာတဲ့သူတွေနဲ့နားလည်လွယ်ပြီးဖတ်ရတဲ့အစီအစဉ်တွေကြောင့်မလို့ဒုတိယမြတ်စာအုပ်တုံးအနေနဲ့ညွှန်ပြလိုက်ရပါတယ်ခင်ဗျာနောက်ဆုံးစာအုပ်အနေနဲ့ညွှန်ပြချင်တာကတော့ Vampire ရဲ့မူလပထမဖြစ်တဲ့ Bram Stoker ရဲ့ Dracula ပဲဖြစ်ပါတယ်ဒီစာအုပ်ထဲမှာတော့ Transylvania ကဒီ Vampire ကြီး Count Dracula ရဲ့ရက်စက်ကြမ်းကြုတ်မှုတွေအကောင်းဆုံးအပြည့်မှုတွေနဲ့ The Power of Friendship တွေကိုပေါ်လွင်အောင်ရေးသားထားပြီးတော့ဟောရကြိုက်တဲ့သူတွေတက်ဆိုရင်တကယ်ကိုကြိုက်တွေ့စင်မဲ့စာအုပ်တုံးပဲဖြစ်ပါတယ်ဒါအပြင်ဒီစာအုပ်ကပုံမျိုးလိုရေးထားတာမဟုတ်ဘဲနဲ့ diary တွေ letter တွေစတာနဲ့ဖွဲ့စည်းထားတာဖြစ်တဲ့ကြောင့်မလို့စာဖတ်ရတဲ့ပြင်းမလီပဲနဲ့ vocabulary သစ္စာတွေအများကြီးရရှိစေမှာဖြစ်ပါတယ်။ကဲဒါဆိုရင်တော့ဒီနေ့ဖော်ပြခဲ့တဲ့စာအုပ်သုံးထဲကကိုကြိုက်တဲ့စာအုပ်တို့ကိုရွေးပြီးတော့ဒီနေ့ပဲဖတ်လိုက်ကြစို့နော် bye bye Unlock your power.